ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာနိုင်ငံချင်းကြီးကနေပရိသတ်တွေကိုနှွေးထွေးစွာနဲ့ပြန်လည်ပြီးတော့ကျူးစွလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ်မီးယားဇလန်းတွေကိုနေ့စဉ်တင်ဆက်ပေးနေရဖြစ်လို့ဒီကနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာစာချဲ့တဲ့ညရေးသားထားတဲ့ဘုံမယောင်နဲ့အတက်ကျူးသည့်အယူဆိုတဲ့ဇလန်းအပိုင်းတစ်ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်အေးသားရရွာလေးမှာတနင်္ဂနွေစမ်းသောလရဲ့လာစင်းတည့်ရက်နေ့ခပတ်နက်ခတ်ကြုံတဲ့ရက်ဖြစ်တာကြောင့်ဘိုးမယောင်တယောက်အစီရင်တစ်ခုပြုတ်လုံနေတယ်။ကာယသိတ္တိအစီရင်ဖြစ်တာကြောင့်လည်းခပတ်နက်ခတ်ကြုံတဲ့နေ့မှာစီရင်ခြင်းပဲဖြစ်ပါတယ်။တကယ်လို့ပီရလာဘသိတ္တိအရာတွေဆိုရင်အဝတ်နက်ခတ်ကြုံသောနေ့မှာစီရင်ရမှာဖြစ်ပြီးပျောကအတွက်ဆိုရင်တော့အထွတ်နက်ခတ်ကြုံကြိုက်တဲ့နေ့မှာစီရင်ရတယ်။ဘုံမယောင်အခုလုံနေတဲ့ဆေးအစီရင်ကရွှေပြင်းညီနောင်ဆေးတော်ကြီးလို့ခေါ်တယ်။အရင်ဦးဆုံးတစင်ဦးကန့်ပလူတနခါမြေစယုံတွေကိုတကြတားစီဆုထားလိုက်တယ်။ပြီးတော့အဲ့ဒီဆေးတွေမှာဆေးတန်းကိုကောက်ကိုယော်ပြီးအုံးရင်နဲ့ကျိတ်တယ်။အဲ့ဒီလိုကျိတ်နေတဲ့အချိန်ချင်းမြင်တာပြီးတော့ငပြောဖေးအုံဆေးကွန်းလက်ဖက်ဖြင်းဖြူဖြင်းနီငါးခုနှစ်ကောင်အမဲခုနှစ်တဲ့ထိုင်တလုံးစက်တခွက်ချက်နဲ့ဆံရောက်ကိုပူဇော်ပတ်တာရတယ်အကုန်လုံးကိုပြင်ဆင်ပြီးတဲ့အခါမှာတော့ဘိုးမယောင်ကအတန်နဲ့အသာထောင်းမှန်မှန်နဲ့အိုးမင်းညီနောင်မင်းညီနောင်နေရပတိစီသူအလောင်းမေအားတောင်ပြုံးမျိုးကိုပေးတော်မူ၏မဲတော်ဘလူးဆက်ဖြူဖြူနဲ့ဘာမူကလာပင်လေတွင်းမှာတင်မောတာတားတော်ညီနောင်မျက်မှောင်ကျုပ်ရှေ့ကတင်ရင်စင်ကိုစီ၏နေကြီးရဲကောင်မင်းညီတော်ပွဲစုံခင်းချင်းစားလက်မင်းထင်းရင်ပင်ကြတမျိုးလုံးကိုတောက်လိုက်ပါအမဲကေပွဲတင်ချင်းပါစားလက်ပါငါခေါ်ချခဏနေစီရောက်လက်ပင်ပူလဲရှင်မင်းကက်လဲမင်းကက်လဲရှင်မင်းကက်လဲမင်းအေဟိအေဟိအာကန်စင်တုအာကန်စင်တုဒီလိုနဲ့မန္တန်နဲ့ခုနှစ်ခေါက်ရုပ်ပြီးစီးကိုချိန်နေတယ်အချိန်နဲ့ငယ်ကြပြီးစိတ်နဲ့သွားတဲ့ခါကျတော့အုံးဖျောင်းကလေးမှဖျားဖျောင်းကလေးမှတကားအကျဲထားသည့်တကားသွသွင်ဝင်းဆရာဝင်းအုံသမုတ်တရားတောတာရမှရောက်သည့်တစ်ပင်အပင်ရွှေထီအသီးရွှေသာဗရံများဝင်းဆရာဝင်းထဆရာထကြွဆရာကြွဆိုပြီးမန္တန်နဲ့မလိုက်တယ်ပြီးတော့ဆေးကိုခုနှစ်ပုံပုံပြီးတပုံကိုတောက်လိုက်တယ်ခဏရဲ့ဇက်တိုက်တော့ရတယ်တကယ်လို့ဒီဆေးကိုထိုးမယ်ဆိုရင်ဟင်းသာပြဒါနဲ့ဖြော်ပြီးတော့အမိန်တော်သုံးခေါက်ပြက်ပြီးငယ်ထိတ်မှာတုံညဝသုံးလုံးနှစ်သက်မှာအေတာအုတ်တိနှစ်ဖူးဆက်ဆက်မှာသူစနစ်ရှာနှက်ခန့်ပဇောင်တို့မှာတုံညသုံးလို့စီမေယုတစ်ဖက်တစ်ချက်စီမှာစီပီစေကီအခရာလေးလုံးတရောင်စစ်မှာတုံညသုံးလုံးရင်ဘက်မှာတုံညခုနှစ်လုံးညနှစ်ထပ်လက်ပြေနှစ်ဖက်မှာစံပါနဝဝင်းအင်းတစ်ဖက်တစ်ချက်စီအဲ့ဒီလိုအသီးသီးထိုးနေရတယ်ရွှေပြင်းညီနောင်ဆီကိုတောက်တုံးထိုးနှံထားတဲ့သူကိုရွှေပြင်းညီနောင်နှက်ကိုခေါ်သိမ်းပြီးတော့ချက်ချင်းဝင်ပူးခိုင်းတယ်အမိတ်ပေးပြီးလိုသူလိုသုံးနိုင်တယ်အဲ့ဒီအစီရင်ကိစ္စပြီးတော့ဘိုးမယောင်လည်းပြောင်းမှုဖက်စစ်လက်ကြီးဖွာပြီးအရောက်ကိုဆင်းလာခဲ့တယ်အဲ့ဒီချိန်အင်ရှိရနေဖြတ်သွားတဲ့ကာလာသားတယောက်ဖြစ်တဲ့ကြောက်တူကိုတွေ့လိုက်ရတော့ဟေးကြောက်တို့ဘယ်တော့မလို့တော့ဘယ်မှမဟုတ်ပါဘူးဗျာဒီတိုင်းပြင်းလို့ရွာထဲရှောက်နေတာဗျကြောက်တို့ကအဲ့လိုပြောပြီးတော့ဆက်ဖြည်းဖြည်းနဲ့ဘိုးမင်းအောင်ရဲ့အနားကိုရှောက်လာတယ်ဒါနဲ့အဖိုးကရောဘာတွေလုပ်နေရလဲဗျအင်းကြီးမှလည်းချွေးတွေစုလို့ဩအစီအရင်တစ်ခုလုပ်နေတာပါကြောက်တို့လောကီလမ်းမှာဆရာတဆူလုပ်လို့တဲ့သူတွေကစေးအင်းနဲ့အစင်းသိရှိနေရမှာအစင်းပြရလေဟုတ်ကဲ့ပေါ့အော်ဒါနဲ့လေအဲ့ဒီလောကီပညာယူတာကြောင့်ဘလုံးပုံစံတွေနဲ့ယူကြတာလဲဗျဒီလိုဟုတ်ကဲ့ကြောက်သူရဲ့ပျောကကိုတဲ့လောကီပညာရယူခြင်း၃မျိုးရှိတယ်နံပါတ်၁ကအာနာပိုင်စေပိုင်ဆရာတွေစီရနေဂိုင်းနဲ့သက်ဆိုင်တဲ့အင်းမော်တခုခုကိုတောင်းပြီးအာနာပညာယူရရဲ့နံပါတ်၂က
别是要过嘛没没口味没没得不好带一些毛的道别见家有来耶那么多啊一些毛的没道别不要干那你呢一些老婆的过人家老东西来耶是不是不好可不哎哎你东西的妈妈把他妈的你哇我想这个妈鸡妈的多没口盖也被压入到那路去你要找爹娘要不转妙你见家嘞哎独立的你哇咯不都我妈妈没口味没没干过的阿他尼亚的转干了高妈出家的爹娘也过压心来吧爹娘的你哇咯阿爸我等人家应该的接受你的度来度来找一妹的路路啊大门呀不要搞老大真的是要教习的他们也被妈呀妈拉的不要搞流了那你那边没听母鬼哦好不诶这路表妹妹爱你老给别人耶稣了个带来土家三千比妈呀妈拉的过不过阿萨萨个巴里米干孤独了呢地了大妈里这少人龙中绵绵里的土里个呗奥年说呢天庙通报来嘛慢慢挂。不妙啊阿德地有先庙比你的路。叫住我嘞身为的山呢高龄的年年路比哪趟你玩了嘞。一大家原来阿德这样围挂的原来的旅游也比马路。一些从阿呢路地要个积极出来的。都也那马路阿康坦达的路里要呢我有你家的路地就来把拉开的。阿龙也没那么嘛什么高级文的经理啊阿弟碰了你的。但那有阿弟啊对你我要了了。阿嫂哥呀都他的经理哦阿康特别漂亮家的。阿妮娜嘛是的路里亚的那的生生的我的了有阿弟啊特别的恰恰比里里比比呢你多来的。第四阿弟对我了个周都有阿弟生生目的的苦呗。阿里斯卡哦嘎拉达刚第二个套款表出来的。好的呀有人嘛不要告诉谁过来的没人好来的。到了来那些的都啊呀这路下下巴巴第二的系列路啊啊哭了撇多少就都有一个鸡妈从人脑无极的哭路上搜路呀来呀。这鸡啊刚我的三三年没。但那都大概有不要命啊人路没来的。嘎拉达刚刚阿妮娜过来被几位变表嘞。好大呗提供来不了呀。接下来通常带看到了吗梦里面天马耶。都了买的要讲话都不爱老杜耶阿杜巴老来不保。是啊这样提了大马里呢别送得了。提了了吗刚刚一家里面披露你嘞。这样我们也看用了来不行。这只啊谁没得打算的表演但别人现在的结果没出来的。Hello, 郭大弟他也得没有老拉车呗欧呀。阿里他回家了他也在拜谢了他也无无随便多车回来的。哟阿妈他拿手没了没到达明那边我也觉得了没啥的。看明啊那边啊然后这样那样你什么没表没表那也提带呗。咱那你吧今天啊没没有阿杜巴差的你哩没有把路来不过了咯。阿毛啊这些没骗我他也得快过得再点没到不了阿里下里那表来的。三年路宝贝啊三年路照片对我了不如我们看啥那目标啊。大家太阳的苗钱你要不好了。阿毛啊变没变呗这边的车车来着大地的刚我也没爱你啊干你超多开的。阿毛啊了太阳到你家来的没一下来过来空的都来的。不要太阳的苗人空到了嘛刚差呗想带带那阴我能笑变到开的。阿毛的要怕肯试试弄啊了稍微你别来的路是完美。第一来用他细的路表演的妈妈哦。怕给吃太多啊都在专业店家里。我也接欧洲不然那么差呗。
谁的那人看没过你别的大招我就要听得了妙。大家摸了来都没骂皮肚的乖乖我教他那开的。哎你那么老没得说的要皮的傲慢我他看见阿罗来他的。都在转来老给别人别的别人有个垃圾干比店家别人没傲慢我了谁没找老给别人也说了干嘞八人没爸妈三位的啥心嘛图穷帮妙比傲慢那么好啦。阿爹老有路啊了没有了傲慢我落他比了下来。地家的怕给皮肚啊接着在打里第二台那里 ,CAC 那里那边老兄你了傲慢四路过了骗你了嘞。不如外皮皮怕给虚荣啊三位的一生皮的路系列说没阿哭怕给没虚荣的卡傲慢第二阿弥哭没被阿切别了呗。专家呀雷妈呀阿漏了妹妹呀也没虚荣不必说了给嘞。有人嘛把其他的居住下来来不及要那边。阿千年第一如果我们上诉的所有资格带。阿千年高妈妈的高龙拉开了但拉弟弟别人又要拉开了。阿哭千年阿毛掉母亲老休息要把身的牙不行。大家这套老百姓的文物片面阿特斯不断阿年别是一个土鬼洋差完了嘞。给阿毛把你养马嘞。好的比如也中国人也得打东龙也养没边哦比如我怪不该的出来吧没。嗯好比好比给阿龙帮着唱别没瓜。啊看别阿嘞唱完阿龙都别瓦边他也都没有让他塞在别瓦你阿龙。好没别是瑞阿好你的瓜。别妈妈别养路了没有啊爸爸就去家他唱牛肉没老板呢这条不必跑他说来唱东西别没管好比啦没朋友就都帮忙来记住时间了哭了不必了管高米家唱东西说了来唱东西没跑哟你妈唱东西看那你别是来的没能阿毛啊看我阿大妮妮都来得要来的不是没过一段的嘞哎呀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 啊太好吧啦看哪里少他那么到底太把差别没不如不如他那么到底太了呀哈哈哈第六个傲毛呀他们呀这边呢这边压到没对物他也高高穿着变细的路没高那边来写高那边路多路他的马路也没他老婆瓜比爱里比亚呢人人生生要来的天意一流乌乌啪啪到处来呗。哎天意一样不要搞路来呗。哈刚才老了没没呢天命不马让我们到游当我老了这母为阿表家嘛说路来。哈哈哈哈他说嘞哎天意一年来觉得的我差别表。啥子也没呗。哎你路呢阿毛三线大地表的天一进来到来速速飘飘骗你的来这大里过杀来了呗什么个谁人我别话看啥你玩了嘞等你玩了原来嘎啦大条骗的过桥阿毛应我要来嘞阿毛耶阿毛阿毛阿里当我家了阿毛应你要干你踏呗你能我不如应秀脱了开嘞哈这个你来你给你闹得了爱你呀啦哈。一个我来爸妈老子也不喜欢来偷爱你啊。但你没有把给啥洗了了。推推推推都不洗吧我。这路边地娘撇断没事问了啦。哦大叔来拉他哩我来对你还来找呗。哟爱看谁啊了因为家没洗的瓜。瞎话的瓜。
飘飘是说那个国家新人家我爱到了的比马是卡死的。哦咱呢没也配送到为止了谁要毕业了白天没来过啊看那你让迪马西也比心里的多样了。诶好多老了养的人嘛啦嗯好的嘞。没来了卡比迪丹那所以没不要出来啊卡中了没啊中啊嘛中心了过我来爸妈妈在那那无故就呀。艾里卡故就啊都也不是苦的路。阿妈出来心脏病他要将上阿卡的大事有阿勇要打开的。艾里亚你的事三了对应故就也没那么嘛阿彪也得撇单拉开的。阿妈可不要将上阿卡的大人嘛把路去了。阿拉阿皮也必须离过。我的妈妈我来对唱对。好比我阿姐要比阿姐要比过。不好姐嘞。没皮呀不要告诉谁过也是爱嘞。这卡子里别人能好点吧啦。哎嘞哎呀不要嘞。啊阿哭起嘛对我妈没皮了路面不秀嘞。哎你是搞好家了阿妈嘞阿娘也得不报告嘞。没那宝妈没有那些一样的舍得拿给的。你说没表情那个哈没陪你要过没有温柔计划啦。啊太棒了我爱要的爸妈哪里人好不也打扰你来要么报告啊我来奶奶爸爸过你比妈没过。而且阿蒙啊陪他交上阿哥得到你这边对你这里玩了的。娘奶的考验前有人给该配杀到你的一旦这样说呢突破了开的。而你大家一看呢一年的头天就要努力一旦家里一年不要给我带起来的路地要搞公共公关的这种的苦杀到你的给我追了一下的。但呢不必定这样了人呢是没快乐脱米起来的而你杀到你的图都杀看的乐趣的。娘阿姐来天马阿大在我改名不是马来对你被见你的路基地要素来地了呀的。不是天马来我告诉你的阿大在你过完你。塞进你的爱路啊都要叫听你要过地了阿路人家没跟我来没的。这些年马来来天马没快来阿过表家比明年多开的。阿里姐昨天深夜阿大我家了呀大家阿你把我见阿路的球。哎你应该我要来开家的。赵天生把这条嘞赵天生。该还该谁也应该阿妈我弟家里了路掉个。叔叔啊阿当啊弟应该说了对家也老过。对家完了过赵天生也阿当嘛阿当是。好的就来家来的。他说都要家这点当的话大大有我路说了。昨天生我哥哥老来打面了。诶天哪你瓜爸爸皮皮诶你文静家也好瓜。诶文静家没。第六年过天我第二的保镖所谓那么了。昨天生也诶你过文静部送片来家的。但呢嘎啦他第二个无少米诶包括大多了今天路里来俺老家里来了开家的。诶包要着。哈来家里的昨天生别人路啊单通好啦。哎好的。咦不是嘛来对了你吧啦。昨天生呢都快要到门来堵的大家好哈。嘿路单通看见把人扔下来。而且单通好了来这把个没大东西有该拿呗就如别人的来起来。哈没大阿谁来对三年呗提高有多少米了哈。哎路就你嘎啦大家个昨天生我的家里啊靠头部搞到了但窗啊都先不用一天呢哎路啊得敲了你的。哈得你敲了都拿也不干呢都靠别挂不能路啊没那么低了。哎你这路你要哎我带了开的。把他妈的要个哎你一句不说我他呗。去了哎的路来他路独立啊路啊了。当然我会杀我为他的。都能要过面了
အနည်းမှရှိတဲ့လူတွေအားလုံးတအံ့တအော်ဖြတ်သွားခဲ့ကြတယ်။ဟာအောင်မောင်းလည်းကိုကြောက်ပါလား။ဟုတ်တယ်သူတို့ကဘာလာလုပ်ကြလဲ။အဲ့ဒီလိုပြောနေတဲ့စကားတွေကိုအောင်မောင်းကဂရုမစိုက်ပဲတန်ထောင်းနောက်ကပ်သွားတော့အနည်းကလူတွေကရှဲပြေးလိုက်ကြတယ်။အနားရောက်တော့အောင်မောင်းကတန်ထောင်းကိုမမထန်ထန်ကြည့်ပြီးမင်းဘာလုပ်လဲ။တန်ထောင်းကဘာမှမဖြစ်ဘူး။လက်ထက်ရအမဲသားကိုပဲစားနေတယ်။ဒါကြောင့်အောင်မောင်သူ့လက်အထက်ရအင်းတစ်ချက်ကိုထုတ်လိုက်တယ်။ရွှေပြားနဲ့စီရင်ထားတဲ့ချက်ခွက်အင်းတစ်ခုအဲ့ဒီအင်းကိုတန်ထုံးကိုပြလိုက်တော့တန်တော့ခမစားနေတဲ့အမဲသားကိုလွှတ်ချပြီးနှလုံးကိုလက်နဲ့ကွယ်လို့အနောက်ကိုအလန့်တစ်ချဆုပ်သွားတယ်။အဲ့ဒီအဖြစ်ပြက်ကိုမြင်တော့အနည်းရလူတွေလည်းတအံ့တအော်ဖြစ်သွားပြီးအောင်မောင်ကိုဇဝေဇဝါမျက်နှာထားနဲ့ကြည့်နေကြတယ်။အဲ့ဒီချိန်အောင်မောင်းရဲ့အသက်ထပ်ပြီးထွက်ပေါ်လာပြန်တယ်။မင်းဘာတူလဲ?မှန်မှန်ဖြေစမ်း။ဂျီရောမာတန်ထောင်းဝမ်းကောင်းတန်ကြီးနဲ့ပြောလိုက်တယ်။ကျောက်ကရွာတောင်ပိုင်းကထမ်းမိန်မှနေတဲ့တဲရဲပါ။ဒါဖြစ်ရင်ဘလုံးလုံးဒီကိုရောက်လာတာလေ။ဒီကောင်ညနေစောင်းချိန်အမဲသားတွေကိုကင်ပြီးရှောက်လာတာကိုတွေ့ရတော့စားချင်တောက်ချင်လို့လိုက်လာတာပါ။ဒီလိုလွယ်လွယ်နဲ့လုံးလို့ရမလား?လူစီလူပေါင်နေကုန်မင်းတို့မဝင်ရဘူးဆိုတဲ့စိတ်ရင်ရှိရလိမ့်မင်းတို့ချုပ်ပြီးဆိုင်ရလက်ကိုအပ်လိုက်ရမလားအဲ့ဒီခါတန်ထောင်းကခေါင်းကိုတွင်းတွင်းခါရမီမလုံးနဲ့လို့ပြောနေရကြောင်းအောင်မောင်းကခက်သက်သက်လို့ပြောလိုက်တယ်ကောင်းပြီဒါဆိုဒီကနေချက်ချင်းပြန်တော့နောက်တစ်ခါဆိုရင်တော့ကြောက်ခွတ်တော့မှာမဟုတ်ဘူးနော်ဒီလိုနဲ့တန်ထောင်းခေါင်းကိုတဆက်ဆက်ညင်းပြပြီးမကြခင်ဘေးကိုလဲချသွားခဲ့တယ်။အဲ့ဒီချိန်အောင်မောင်ကရေမဲနဲ့မျက်နှာကိုတောက်ပြလိုက်တော့တန်ထောင်းသတိပြန်လေလာခဲ့တယ်။သတိရရချင်းပြုတ်တက်လာတာကြောင့်အိမ်နောက်ဘက်သွားပြီးအန်ထုတ်တယ်။အမဲသားအစိမ့်နေပြန်ပြီးထွက်ကြလာခဲ့တယ်။ပြီးမှကြောင်တောင်တောင်နဲ့သူ့နာကလူတွေကိုကြည့်နေတဲ့ချိန်လူတယောက်ကတော်သေးတာပေါ့ကွာအောင်မောင်ရောက်လာပြီလို့ပေါ့ဟုတ်ပါဗျာမဟုတ်ရသူတို့လင်မြတော့ဒုက္ခကောင်းကောင်းတွေ့တော့မှာအဲ့ဒီလိုပြောနေတဲ့ချိန်ဒေါ်တင်စိန်သတိပြန်နေလာပြီးထအော်တယ်တန်ထွန်းကလည်းသူ့မိမကိုထွေးပွေပြီးပြောလိုက်တယ်တေးတေးမိမစိုက်ထဲမှာအောင်ရှစ်ရှစ်ရှစ်တေးတေးမရှိတော့ပါဘူးဒါခမည်းယောက်ျားအစ်စ်ပါဟုတ်တယ်ခမည်းယောက်ျားမှာပူကတ်နေတဲ့တေးကိုအောင်မောင်းကနှိမ့်ထုတ်ပေးလိုက်တာလीဟင်เจ้ากูดีเตยอ่ะเบ้อ่ะบะโลวินปูอ่ะล่ะเลยจ้ะดีโลตั้นท้วยเมต้าตั้นยงก็เปลี่ยนละได้เฉยอเมต้าด้วยโหอยู่ละได้เลยมะล่ะเอ๊ะหอดเดกูจ่อยะไอ้ซ้าบ่อึดเลยเอ๊ะอะห่าอูมีเนาะเตยอ่ะซ้าจิงลงสู่บิไล่ละล่ะเลยดาโซคุณน่ะจ้องอั่นท้วยได้ห่าฤาเตยซ้าท่าห่าฤาป่ะเนาะดาบ่အောင်မောင်ကအဲ့ဒီသေးကိုနှင်းလုပ်ပြလိုက်တာလေဂျီရောမာတန်ထောင်းအောင်မောင်ဘက်ကိုလှည့်ပြီးလင်းလင်းနဲ့ပြောလိုက်တယ်ကျေးဇူးတင်လိုက်တာအောင်မောင်ရာတကယ်ကိုကျေးဇူးတင်ပါတယ်ရပါတယ်နောက်ဆိုအသွားလာဆင်ခြင်ပေါ့ဗျာဟုတ်တယ်ကွာကျုပ်လည်းဒီနေ့အမဲပေါ်လာနောက်ကျသွားတော့ခြံလမ်းဖြစ်တဲ့တောလက်ဘက်ကနေပတ်ပြန်လာခက်လိုက်တာပါပုံမှန်ရွာလမ်းအတိုင်းပြန်လာတော့ဘာမှမဖြစ်ဘူးလေပြောတာပေါ့ဗလန်းကဖြစ်ဖြစ်ညနေစောင်းပြီဆိုတော့ ਨੇ အသားစိမ်းငါးစိမ်းတွေကိုင်ပြီးမသွားသင့်ဘူးဗျတေးသက်စီတွေကနေရအနှံ့ကနေချောင်းနေကြတာအခုဒီအိမ်နောက်မှာလည်းရှိနေနိုင်တာပဲလေပြောလို့မရအောင်အဲ့ဒီစကားကြောင့်အနည်းမှရှိတဲ့လူတွေဟုတ်တော့ရှိမဟုတ်တော့ရှိကြောက်လန့်ပြီးတော့အချင်းချင်းနီးကပ်စွာနေပြီးဟိုကြည့်ဒီကြည့်လုံနေကြတယ်ဒီလိုမျိုးကိုယ့်အိမ်နောက်မှာမထဲမဲ့ပဲရှိနေတဲ့တဲ့ရဲတွေရန်ကနေကာဝယ်နိုင်အောင်ကြုံနေနဲ့အဆောင်လက်ဖွဲ့တွေပေးပါဦးမယ်အဲ့ဒီခါအနည်းအားလူတွေလည်းလူရဲတောင်းလိုက်ကြတယ်ကြောက်ကုတ်တစ်ခုပဲကြောက်ကုတ်လည်းတစ်ခုလောက်ဗျကြောက်အိမ်မှာလည်းကလေးငယ်လေးရှိရမလို့တစ်ခုလောက်တော့ပေးပါအောင်နော်ကဲပေးပါမယ်အကောင်လုံးရစီရမယ်ဗျဒါပေမဲ့အခုတော့မဟုတ်သေးဘူးမနေ့ပြန်နေ့လည်းသုံးချက်တီးချိန်ကြကြောက်အိမ်ကိုလာယူကြပါကဲကျုပ်ပြောင်းမယ်ပြို့အဲ့ဒီကဒေါ်တင်ဆိုင်ကအမြန်ပြောလိုက်တယ်ခဏလေးနေပါဦးဘလူးမတော့သဘောမထားပါနဲ့နော်
丁文进来来看没吧？下班那边没有了吧？有多吧？郑州该得没了过了了吧？别来看没吧？给，他说来干嘛呗？就来看嘛呗。哎呀，阿毛不是我一天天呗，过桥那就别拿开了。哎，妈妈真是你的独立家了，阿毛我求求你家嘞。阿毛我不落皮啊那边。都因为他没有那么老的吧哦。好的话啊前面他那人没心里的多啊恐怕把他骗了没定了。这样的都别啊这样我们会把人逼给他的住的。咋了骗来哪位别给吧把位别别别啊毛爹啊恐怕骗多少嘞不要啊那不得别就都没穿谁呀了不不好不啦。咋不别咋不哈哈哈，没有多了，因为我毕竟的傲慢呀，这个不如就跳台没，哈哈哈哈。好，我们来这个第一呢，对了，叫你阿拉挂骨脚呀。大妹妹，我爸也因为离家苦了撇多了，因为他们说，我老差皮不穿，就对比的，哼哼，撇也没，撇也没，给，把外撇撇吧，老老实我也老压那边。嘿嘿，他也我倒别没。哎呀，阿妈，这个时候起码得一点么多钱的话，苦手花路里找米啊，没有天气零下多少度，知道没？大后边晒冷的呢，他妈没来我的娘家也没包括。一挂，没表啥的好的。阿拉家没天气到晴了，不都妈妈这样挨妈外到，我到外边没挂，好比啦。哈，带来阿姑阿来摇眼睛吧啦哈，哈哈哈！呀，阿姑阿来阿姑，身体多硬了，没那包呢。啊，没事啊，老瓜。哦，没那来家，我若事先查来带路没呢。这个家是搞表的，你阿妈也记得。谁查咱妈瓜？我没有嘛，过来的打开屋外来瓜，是搞不也来追吧？好比好比。比如呢，等眼睛尿大，不空拍一是咖喱的表表呢，因我冷笑表拿开家玩了嘞。不然的面试，不没有呢，阿带就得有责任阿帮这家老的老板为呢，阿帮你嘛了，阿忙掉，都怕给欠他给的别鸟了个阿东表面，学大人不不露脸脸来跳欧姆来说啦，不然的姐上面阿被男生比较保险。阿前辈们拿些阿皮给家了，不然到底丢进去哦。接住土白的石头了，晒一晒，晒千里牛来接住土白的石瓦了些。第三年我第三批给他都搞了，这么的古米白皮巴嘞。不然到明阿老妹，刚刚接表兄弟这么接那个，阿先讨了半山来家瓦子行。